သမရထရမ့်တင်သွင်းခဲ့တဲ့နှစ်ပေါင်း30ကြာအတွင်းအများစုပြင်စင်ပြောင်းလဲထားတဲ့အခွန်ဥပဒေမူကြမ်းကိုအမေရိကန်အောက်လွှတ်တော်ကဒီဇင်ဘာလ20ရက်နေ့ကနောက်ဆုံးအတည်ပြုထောက်ခံလိုက်ပြီးဖြစ်ပါတယ်။ဒါဟာဇန်နဝါရီလမှာတောင်ဝင်စတင်ထမ်းဆောင်ခဲ့တဲ့အမေရိကန်သမရဒေါ်နယ်ထရမ့်အတွက်ကြီးကျယ်တဲ့ပထမအဆုံးဥပဒေပြောင်းလဲဖြစ်လာပြီးသမရလက်မှတ်ရေးထိုးပြီးပါကဥပဒေအဖြစ်စတင်အသက်ဝင်ပြီးလို့လည်းသိရပါတယ်။ Corporation လုပ်ငန်းကြီးတွေနဲ့အမေရိကန်လူချမ်းသာတွေအတွက်အခွန်လျှော့ပေါပေးထားတယ်လို့လူလတ်တန်းစားတွေအတွက်လည်းယာယီအခွန်လျှော့ပေါပေးထားတဲ့အဆို ဥပရေမူချန်းကိုဒီမိုကရက်အမတ်တွေကကန့်ကွက်ခဲ့တဲ့ကြ ारे ကအောက်လွတ်တော်မှာရီပブリကန်ဘက်ကအနိုင်ရရှိခဲ့တာဖြစ်ပါတယ်။အောက်လွတ်တော်ကဥပရေမူချန်းကိုပထမအကြိမ်အတူပြွေးတဲ့နောက်စီးနေလွတ်တော်မှာလည်းအတူပြုခံခဲ့ရပြီးလုံထုံးလုံးဤအရာအောက်လွတ်တော်ကဒီဇမလ၂၀ရင်းကဒုတိယမြောက်ထပ်မံမဲခွဲဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ရီပブリကန်အမတ်တွေနဲ့အင်ဖြူရောမှအောင်ပွဲခံခဲ့တဲ့တမရမ်ထရမ်ကသူ့တမရမဖြစ်မီမဲဆွယ်စည်းရုံးရေးမှာကျင့်သုံးခဲ့တဲ့စံပုံအတိုင်းအမေရိကကို ကျွန်တော်တို့ပြန်လေကြီးကြဲလာအောင်ဆောင်ရွက်နေပါပြီဆိုပြီးပြောကြားခဲ့ပါတယ်။ဝင်းကြီးအစည်းအဝေးတခုမှာလည်းထရမ်ကကော်ပိုရေးရှင်းတွေရဲ့အခွန်ကို35ရာခိုင်နှုန်းကနေ27ရာခိုင်နှုန်းအထိရှော့ပေါ့ပေးထားတာဟာဒီအခွန်ဥပဒေရဲ့အရေးအကြီးဆုံးအချက်လို့ဆိုပါတယ်။ အောင်လွတ်တော်ကိုအများဆုံးထိမ့်ထုတ်ထားတဲ့ Republican တွေကတော့ဒီအခွန်စနစ်ဟာ Corporation တွေအသေးစားစီးပွားရေးလုပ်ငန်းတွေနဲ့တူဥချင်းစီကိုအခွန်လျှော့ပေါ့ပေးထားလို့စီးပွားရေးနဲ့အလို့အက္ကိုင်ကောင်းလာစေလိမ့်မယ်လို့ဆိုပြီး Democratic တွေကတော့ဒီဥပဒေဟာလူချမ်းသာနဲ့လူဆင်းရဲကြားဝင်ငွေကွာဟမှုပိုမိုကြီးထွားလာစေလိမ့်မယ်ဆိုပြီးဝေဖန်ခဲ့တယ်လို့သိရပါပါတယ်။လက်ရှိမှာတော့အခွန်ဥပဒေမူကြမ်းကိုတမရကာကဘယ်အချက်မှလက်မည့်ရေးထုံးမယ်ဆိုတာမတိကျသေးဘူးလို့သိရပါပါတယ်။